อารมณ์มิงลาวะเอออะคูပြောပြပေးမှာကြတော့လက်ပွင့်ငွေဝင်ကျန်းစီတဲ့ခြေတွေရအဓိကတံပွင့်လက်ပွင့်ပေါ့နော်လူကဖုံးကန်နေရနေပါနေပြီစီးပွားတွေကမတက်တော့ဘူးတချို့ဆိုလို့ရှင်လေစီးပွားရေးတွေအရန်အစဉ်ပြင်းနေရနေပြီတော့ပေါ့နော်ကိုကမကောင်းတာလည်းမလုပ်ဘူးတချို့ရှိတယ်မကောင်းတာမလုပ်တဲ့လူတွေလည်းရှိတယ်အများကြီးပဲပေါ့နော်ကိုကိုယ်ကမကောင်းတာမလုပ်ဘူးဒါပေမဲ့သူကဘာလို့လို့အစဉ်မပြေဘူးသူကြည့်လိုက်ရင်လည်းပတိတွေလည်းတအားစိတ်တယ်အဖျားတရားလည်းအရန်လုပ်တယ်တချို့ဆိုလို့ရှင်သမမြင်ဘူးတယ်ကြားဘူးတယ်ပေါ့နော်မြေတားတုတ်တွေရွတ်တယ်အာမဟာသမယတုတ်တွေရွတ်တယ်အများကြီးလုပ်တယ်ဒါပေမဲ့သူ့မှာအပူတွေရှိနေအပူတွေရှိနေဆိုတော့ကံနေရမကောင်းနေအကျွေးတွေပက်လဲဝိုင်းနေတာမျိုးဘာမှမဟုတ်လဲတမျိုးမဟုတ်တမျိုးအဆင်မပြေတာမျိုးအဲနောက်ဆုံးဘာမှတော့လုံးစရာမရှိဘူးဆိုလို့ရှိရင်သူ့မှာအလိုလိုနေရင်ကိုစိတ်ဆင်းရဲနေတာပေါ့နော်အဲ့တော့လူ ਆ တဲ့ကံနေနေပြီအဓိကကတော့ဖုံးကံနေနေပေါ့ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ဖုံးကံနေနေနေပြီဆိုရင်ကိုယ့်ရဲ့ပြောစကားအဆိုစကားတွေကမအောင်မြင်တော့ဘူးနောက်တစ်ခါကလုံးသမျှအရာတွေကအစင်မပြေတော့ဘူးအလွဲလွဲချော်ချော်တွေဖြစ်ပြီးပြီးရင်စိတ်ဆင်းရဲစရာတွေကတစ်ခုပြီးတစ်ခုတချို့ဆိုရင်စိတ်ဆင်းရဲစရာကိုယ့်အကြောင်းကိုမရှိဘူးဆိုရင်တော့တချို့ကပါရှိလဲဆိုတော့လေအိမ်ကမိသားစုတွေရဲ့အကြောင်းမိသားစုဆွေမျိုးသားချင်းတချို့ဆိုလို့ရင်မိသားစုအရင်ခြားတော့မဟုတ်တူရီတူမရီညီကိုမောင်နှမတဝင်းဝဲရီတချို့ကပူပေးတဲ့သူတွေလည်းရှိတယ်အဲ့တော့ကို့အတွက်လည်းမဟုတ်ဘဲနဲ့အိမ်မှာရှိနေတဲ့သူတွေအကုန်လုံးအတွက်ပါလိုက်ပြီးတော့ပေါ့နော်စိတ်ပူပန်မယ်အဲ့တော့သူတို့မှာအပူတွေကတစ်မျိုးပြီးတစ်မျိုးဖြစ်နေတယ်ကံတွေကနှိမ့်နေပြီလုံးသမျှတွေကအစင်မပြေတော့ဘူးငွေကလည်းရှားလေးခက်လေးရှားပွေလေးမရလေးအဲ့လိုမျိုးတွေကြုံနိုင်တယ်ပြီးတော့စီးပွားတွေကလည်းအကြဘက်ကိုပဲရောက်လာပြီအကြဘက်ကိုပဲရောက်လာပြီဆိုတော့ပတ်စံရှာလေခက်လေရှာလေမရလေမရှာဘဲထိုင်နေရင်တော့ငင်းငယ်လေးနေနေတော့နည်းနည်းတော်သေးတယ်ပေါ့နော်အဲ့တော့ရှာလေမရလေဖြစ်တဲ့သူမျိုးတွေရှိတယ်ဒုက္ခကဒုက္ခဆိုတော့တစ်ခါလာလို့ရှင်ခြုံနဲ့လာပေါ့နော်ဒုက္ခတက်စီးပြီးလာတာကောင်းရင်လဲလူဆိုတာကောင်းနေကောင်းနေတဲ့လူကအများကြီးကောင်းနေတယ်ဇက်တိုက်ကောင်းနေမကောင်းတဲ့သူတွေကြလို့ရှင်လေကံညံ့ပြီဆိုရင်တရားရကံတော့လုံးညံ့သွားတဲ့လူတွေလည်းအများကြီးပဲ90လောက်ညံ့သွားတဲ့လူတွေလည်းအများကြီးပဲအဲ့တော့ဒီလိုလူတွေအတွက်ဆရာမကဒီကနေ့မှကံပွင့်လက်ပွင့်ဖုံးကံပွင့်စီတဲ့ရေတရားဖုံးကံပွင့်စီတဲ့ရေတရားစီးပွားတက်စီတဲ့ရေတရားကိုပြောပြပေးသွားမှာဖြစ်ပါတယ်ဆရာမနာမည်မှတ်ထားပေးပါဦးဆရာမထားရည်စလီပါရွှေကုံပြရရှိပါမို့စင်တိန်နှကောင်အောင်နာလီမှာဟောကံဖွင့်ထားပါတယ်ဆရာမဟောကံကိုမနက်9နာရီနဲ့ညနေ4နာရီ5နာရီလောက်ထိပြန်มาရဲ့နေ့စဉ်ပြည့်ရမရှိပါဘူးအဲဒါပေမဲ့ဖုန်းလေးကြိုးဆက်ပြီးတော့လာတာမျိုးဆိုရင်လည်းပို့ပြီးတော့ကောင်းပါတယ်တစ်ခါတလေမှအဒိဋ္ဌံခီထွက်တာတို့လည်းရှိတတ်ပါတယ်ဒါပေမဲ့အရန်သိမ်မထွက်ပါဘူးခေါကမှထိုင်တာများပါတယ်เนาะအဲ့တော့ဒီဖုန်းကံပွင့်စီဖို့ရည်ရည်အောင်စပြီးပြောလိုက်တော့မယ်အချိန်သိမ်မဆွဲတော့ဘူးเนาะဒီလိုမျိုးအုံဒီအစိမ့်တစ်လုံးလိုတယ်အုံဒီအစိမ့်ဆိုလူတွေကဘာမှမသိဘူးအုံဒီအစိမ့်ဆိုတာကကြတော့အခေါ်မချွတ်ထားတာပေါ့နော်အုံစိမ့်ရေဆိုင်နေမှာဝယ်လို့ရတယ်အုံဒီစိမ့်တလုံးလို့ရတယ်ဒီထဲမှာအုံရေလည်းပါတယ်အဲ့ဒါကိုကျွန်မတို့ဖျားလူပါဘယ်လိုလူမလဲဆိုတော့လှူတဲ့အခါမှာဒီအုံဒီအစိမ့်တလုံးထဲမှာနှင်းစီပန်းအနီရောင်တစ်ပွင့်ထည့်ရမယ်နော်နှင်းစီပန်းအနီရောင်တစ်ပွင့်ထည့်ရမယ်အဲ့တော့ကျွန်မရေအနီရောင်မရမှာလားအနီရောင်မရမှာလားဆိုတော့အနီရောင်အရန်ရှားရင်နော်နှင်းစီပန်းအနီရောင်တော့ဘယ်နေရာမှာပဲဖြစ်ရှိတတ်ပါတယ်နိုင်ငံသားမှာတော့ရှိပါတယ်နော်နိုင်ငံသားလူတွေလည်းလုံးလို့ရတယ်မြန်မာပြည်သားတွေလည်းလုံးလို့ရတယ်ဘယ်သူမဆိုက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 ံကောင်းခြင်းလုပ်ပါဒီရတရားကိုအတော့နှင်းစီပန်းအနီရောင်တစ်ပွင့်ထည့်မယ်ပြီးတော့ကြံတစ်ချောင်းကြံလည်းဘယ်ရွယ်လောက်လည်းမမင်းနဲ့အဓိကကဒီအုံးသီးရဲကိုထည့်မယ်စိုက်လောက်ဒီလိုအုံးသီးရဲအပြင်ဘက်မှာဒီလောက်လောက်ကလေးထွက်နေရပြီကြံရင်ဒီလောက်ကြီးမိုးထိုးနဲ့တစ်ချောင်းလုံးလည်းမလုပ်ပါနဲ့ပြီးတော့အကြံလဲအခွန်လဲမနှော်နဲ့เนาะအခွန်ပါမယ်ပြန်ပြောပါမယ်ဖုံးကံပွင့်စီဖို့ကိုယ့်ရဲ့ကံစာတာကြီးပြန်တက်စီဖို့ကံပွင့်လက်ပွင့်စီဖို့စီးပွားတက်စီဖို့အတွက်မိမိတို့ရဲ့မွေးနေ့ဘယ်နေ့လုံးရမလဲတခါလေးပြောပြပေးပါမယ်ကိုကိုယ်တိုင်ပြုတ်လုံးမဲ့သူရဲ့မွေးနေ့မနက်9:45မှာဟုတ်ပြီเนาะမွေးနေ့မနက်9:45မှာအုံးဒီအစိမ့်တစ်လုံးနဲ့ကိုအဝလက်လိုက်မယ်ဒီမှာเนาะအဝလက်ထားတယ်အုံးဒီကိုအဝလက်ထားပါတယ်အုံးဒီစိမ့်တလုံးကိုအဝါလက်လိုက်မယ်အုံးရည်တွေကိုအနှဲငယ်တုံလဲရတယ်လုံးဝမတုံလဲရတယ်အုံးဒီစိမ့်တလုံးထဲမှာအုံးရည်တွေပါပါတယ်ပြီးတော့အဲ့ဒီအုံးဒီစိမ့်တွေကိုကြံတကြောင်မရှိတရှိကြံစိုက်လိုက်ပါမယ်ပြီးတော့ရင်နှင်းစီပန်းအနီရောင်တစ်ပွင့်ထိုးစိုက်ပြီးတော့အိမ်ပြားမှာလှူထားပေးရပါမယ်
အဲ့တော့မိမိတို့ရဲ့မွေးနေ့9:45မှာပြုလုပ်ပေးပါဒီလိုပြုလုပ်တဲ့အခါမှာကိုကအလုတ်သွားနေတဲ့သူဆိုလို့ရှိရင်တော့ကိုယ့်အိမ်မှာရှိတဲ့မိသားစုတွေကပြုလုပ်ပေးလို့ရပါတယ်ဥပမာဆိုပါစို့တနင်္လာသမီးခင်ခင်ပေါ့ဒီရေတရာပြုလုပ်ခြင်းဖြင့်เนาะဒီရေတရာပြုလုပ်ခြင်းဖြင့်ကံပွင့်လက်ပွင့်ပါစေစီးပွားတွေတိုးတက်ပါစေလို့စီးပွားဥစ္စာတွေတိုးတက်ပါစေလို့ဆုတောင်းပြီးတော့မိတို့ရဲ့ဘုရားရှင်မှာလှူထားလိုက်ပါတချို့လည်းအလုတ်ရဲ့ကောင်တာစပွဲတွေမှာတင်ထားလို့လည်းရပါတယ်ပြီးတော့ဘယ်အချိန်မှာပြန်ဆွတ်ရမလဲနှင်းစီပန်းလေးကလည်းညှိုးလာမယ်အုံးဒီရဲမှာလည်းရှိရဲအုံးရီကအုံးရီရဲ့သဘောကအပြင်မှာထားထားတာဆိုတဲ့အခါကျတော့နေရ3ရက်နေရှင်နယ်လေးနည်းနည်းထွက်လာနိုင်တယ်လေနော်အဲ့တော့အုံးရီရှင်နယ်လေးထွက်လာပြီဆိုတော့လည်းစွန့်လိုက်လို့ရပါပြီအဲ့တော့ဘယ်လိုမျိုးလုပ်ပေးရမလဲဘယ်နှစ်ချိန်လောက်လုပ်ပေးရမလဲရေရာရဲ့သဘောကတချို့ကတစ်ချိန်နဲ့လုပ်ရုံနဲ့စွန့်တယ်တချို့ကနှစ်ချိန်3ချိန်လောက်လုပ်မှစွန့်တယ်အဲ့တော့ဖြစ်နိုင်ရင်တစ်ဘက်တစ်ချိန်လောက်လည်းလုပ်လို့ရတယ်ဒီရေရာဘာမှတိတ်မကုန်ဘူးဒါဆိုရင်ကျွန်မဒီနေ့လက်တွေ့ပြဖို့တော့ဝယ်ထားတာဆို3000လောက်ပဲကုန်တယ်အုံးဒီက1500ကွယ်ကျန်900ကျန်ပေါ်တဲ့အချိန်မှာပဲလုပ်လို့ရမှာပေါ့နှင်းစီပန်း900လေးနော်အဲ့တော့1500 2500လောက်ပဲကုန်တယ်အဲ့တော့ဒီ2500လေးနဲ့ကိုကတစ်ပတ်လုံးတလာလုံးကံပွင့်လက်ပွင့်စီမယ်ဆိုမလုံးတင်ဘူးလားလုံးတင်တယ်လေနော်အဲ့တော့ရေရရဲ့တဘောကတစ်ချိန်နဲ့လုံုံနဲ့ဆွဲနေတချို့လည်းနှစ်ချိန်လောက်မှဆွဲနေဒါဆိုရင်ဒီရေရကိုတလာတစ်ချိန်လုံပါတို့မဟုတ်တစ်ပတ်တစ်ချိန်တို့မဟုတ်နှစ်ပတ်တစ်ချိန်ပြုလုပ်ပေးပါမိတ်ဆွေတို့အနေနဲ့အမဲသားမဆောင်ဆိုရင်ဒီရေရကတရားရခိုင်လုံးဆွဲမယ်လို့ဇမအနေနဲ့အမခံချက်ပေးပါတယ်အဲ့တော့ဇမရဲ့ဗီဒီယိုကိုကြည့်ပေးနေကြတဲ့သူတွေအကုန်လုံးကျေးဇူးတင်တယ်အဓိကကပြန်ပွင့်လက်ပွင့်စီးပွားတက်စီကိုဆူတောင်းပေးပါ